မင်းစမကိုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာမေလ18ရက်နေ့မင်းစမ News Hour မင်းစမသတင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ကင်းမုံပါခင်ဗျာအခုတင်ဆက်ပေးမယ့်သတင်းတွေကတော့မူခါမုံတိုင်းကြောင့်စစ်တွေမြို့ကရိုဟင်ဂျာ58ဦးတိဆုံးမှုကိုအတည်ပြုနိုင်တဲ့သတင်းစစ်ကောင်စီရဲ့ငိန်ချမ်းရေးငြိလာခံအတွက်အပြည့်ရက်9ဖွဲ့ထိပ်သေးကောင်းဆောင်အစီအဝေးလုပ်ဖို့ရှိတဲ့သတင်းမူခါမုံတိုင်းအရှိန်ကြောင့်ချောင်းဟီကြီးလို့ထီလင်းမြို့နယ်အိုက်မပြင်းစစ်ဘေးရှောင်စခန်းရှင်နှစ်မြို့တဲ့သတင်းမုံတိုင်းကြောင်ရခိုင်နဲ့စကိုင်းရှိစစ်ဘီးဒုက္ခတဲ့စခန်းတွေပြည့်စည်တဲ့သတင်းအပါဝင်တခြားအရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာပါခင်ဗျာရခိုင်ကမ်းရိုးတန်းကိုအလွန်အလွန်အားပြင်းပြင်းနဲ့ဝင်ရောက်တိုက်ခတ်ခဲ့တဲ့မူခါဆိုင်ကလုန်းမုံတိုင်းကြောင်ရခိုင်ပြည်နယ်စစ်တွေမြို့နယ်ရိုဟင်ဂျာဒုက္ခတဲ့စခန်းနေရာနှစ်ခုကရိုဟင်ဂျာ58ဦးတည်ဆုံးတာကိုမဏိကမေလ16ရက်နေ့မှာအတီးပြုတ်နိုင်ခဲ့တယ်လို့မေပြင်ကွင်းစင်းလေ့လာပြီးကိုငီကယ်ဆယ်ဟီလှုပ်ပေးနေသူတို့ကမီစီမာကိုပြောပါရယ်ဒီတည်ဆုံးသူရိုဟင်ဂျာ58ဦးအရေအတွက်ဟာတဲချောင်းကြီးရွာအနီးမှာရှိတဲ့ဘီဒါကြီးရွာနဲ့ဒါပိုက်ကြီးရွာနှစ်ခုမှာမဏိကမေလ16ရက်နေ့အထိတွေ့ရှိခဲ့တဲ့အရေအတွက်ဖြစ်ပါရယ်အဲ့ဒီအလောင်းပြတာပေါ့နော်စုစုပေါင်း50နဲ့ခုနှစ်လောင်းရှိရအခုတရွာမှာဘေးသာဆိုတဲ့ရွာမှာအလောင်း30တွေ့တယ်ပြီးတော့ဟိုဓာတ်ပိုင်အခွဲ30ပေါ့အဲ့ဒါအဲ့ဒီမှာ20နဲ့ခုနှစ်လောင်းတွေ့တယ်ပြီးတော့တရှုံးဆိုရင်မိသားစုအလိုက်လုံးဝမပြောင်းတာရှိတယ်အသူတို့ဘယ်လိုအကြောင်းအကြောင်းလဲမှမသိဘူးလေအဲ့လိုမိသားစုလိုက်သိဆုံးတာလည်းရှိရပြီးခုတော့ဟိုဒီဓာတ်အသေးစင်းရဆိုပေမဲ့ဓာတ်ဟိုလုံးဝအလောင်းတွေ့ရသေးစင်းရနော်တခြားနေရာတွေမှာလည်းတည်ဆုံးသူတွေရှိနေတာကြားသိရပြီးမဲ့အဲ့ဒီကြီးရွာတွေဘက်ကိုကိုရိုင်းမီပြင်ကွင်းမစင်းရသေးတဲ့အတွက်အတီးမပြုတ်နိုင်သေးဘူးလို့ဆိုပါရယ်မူခါဆိုင်ကလုန်းမုန်တိုင်းတိုက်ခတ်မှုကြောင့်ရိုဟင်ဂျာ400နေပါတည်ဆုံးနိုင်ပြီးဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေပြတ်တောက်နေမှုကြောင့်အဆက်အသွယ်မရရှိပဲပျောက်ဆုံးနေသူရိုဟင်ဂျာ1000နေပါရှိနေတယ်လို့လည်းသူကပြောပါရယ်မင်္ဂလာပင်လယ်ော်အနီးမှာတည်ရှိတဲ့ဘီဒါကြီးဝါနဲ့ဓာပိုင်ကြီးဝါမှာမုံတိုင်းတိုက်ခတ်နေစဉ်ဒီဂျီလိုက်အမင်းပြေ30အထိတက်ရောက်ခဲ့တာကြောင့်အခုလိုရှင်နှစ်ပေးတည်ဆုံးကြတာလို့ဆိုပါတယ်ခင်ဗျာစစ်ကောင်စီရဲ့ငိန်ချမ်းရေးငေလာခံအတွက်အပြည့်ရက်အဖွဲ9ဖွဲ့ထိပ်သေးကောင်းဆောင်အစီအဝေးလုပ်ဖို့ရှိပါတယ်ဒီသတင်းအပြည့်စုံကိုမရွှေကြည်ကတင်ဆက်ပေးမှာပါခင်ဗျာအပြည့်ရက်9ဖွဲ့ရဲ့ထိပ်သေးကောင်းဆောင်အစီအဝေးကိုထိုင်းနိုင်ငံချင်းပိုင်မြို့မှာမေလ18ရက်နေ့ကလည်း18ရက်နေ့အထိ2ရက်တာမျက်နှာစုံညီကျင်းပသွားဖို့ရှိနေပါတယ် NCA လက်မှတ်ရေးထိုးထားတဲ့အပြည့်ရက်9ဖွဲ့ရဲ့ထိပ်သီးခေါင်းဆောင်အစည်းအဝေးဟာအလွတ်တဘောဆွေးနွေးပွဲကနေမှတ်တမ်းတင်ထားတဲ့အချက်အလက်တွေကိုထိပ်သီးခေါင်းဆောင်များအားပြန်လည်တင်ပြမယ့်အစည်းအဝေးဖြစ်ကြောင်းသိရပါတယ်နိုင်ငံတော်စီရင်အရှိန်မြင့်ထားတဲ့အာဏာသိမ်းစစ်ကောင်စီကငြိမ်းချမ်းရေးညီလာခံကျင်းပပြုလုပ်ဖို့အလွတ်တဘောတွေ့ဆုံစဉ်ကတင်ပြချက်တွေကိုအဖွဲ့အတွင်းပြန်လည်ဆွေးနွေးသွားဖို့ဖြစ်ပါတယ်စစ်ကောင်စီရဲ့အမျိုးသားညီညွတ်ရေးနဲ့ငြိမ်းချမ်းရေးပေါ်ဆောင်မှုညှိနှိုင်းရေးကော်မတီ NSPNC ဟာနေပြည်တော်မှာတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးထားတဲ့အပြည့်ရ9ဖွဲ့ရဲ့အလို့သဘောဆွေးနွေးညှိနှိုင်းရေးအဖွဲ့နဲ့ပြီးခဲ့တဲ့မတ်လ28ရက်နေ့ကနေ29ရက်နေ့အထိနှစ်ရက်တာပထမဆုံးအကြိမ်အလို့သဘောတွေ့ဆုံခဲ့ကြပါတယ်အဆိုပါနှစ်ရက်တာတွေ့ဆုံမှုမှာစစ်ကောင်စီရဲ့ NSPNC ဘက်ကဒေသတည်ငြိမ်ရေးကိစ္စ၊ရွေးကောက်ပွဲကျင်းပရေးကိစ္စ၊ငြိမ်းချမ်းရေးညီလာခံကျင်းပရေးကိစ္စရပ်တွေကိုတင်ပြဆွေးနွေးခဲ့တယ်လို့သိရပါဗျ။စစ်ကောင်စီနဲ့တွေ့ဆုံဆွေးနွေးခဲ့တဲ့အဆိုပါအပြည့်ရ9ဖွဲ့မှာရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ငြိမ်းချမ်းရေးကောင်စီKNU KNLAPC ပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ PNLO မွန်ပြည်သက်ပါတီ NMSP နဲ့လာအိုဒီမိုကရက်တစ်အစည်းအရုံး LDU တို့ဖြစ်ပါတယ်။အပြည့်ရ9ဖွဲ့ရဲ့အလို့သဘောဆွေးနွေးညှိနှိုင်းရေးအဖွဲ့ဘက်ကလည်းအလုံးပါဝင်တဲ့ငြိမ်းချမ်းရေးဆွေးနွေးမှုအခင်းအကျင်းတစ်ရက်ပေါ်ပေါက်ရေးငြိမ်းချမ်းရေးလုပ်ငန်းစဉ်အစဉ်အဆက်ဆိုင်ရာကိစ္စဖက်ဒရယ်အခြေခံမှုများအရက်သားများကာကွယ်ပေးရေးဆိုင်ရာကိစ္စနှစ်ဖက်ဘုံသဘောတူညီချက်များရရှိနိုင်ရေးကိစ္စစာရာတွေကိုပြန်လည်ဆွေးနွေးခဲ့ကြကြောင်းသိရပါဗျ။နိုင်ငံတကာကိုပြသမှုကောင်းအောင်စစ်ကောင်းဆောင်မင်းအောင်လှိုင်ကငြိမ်းချမ်းရေးညီလာခံကျင်းပဖို့နဲ့ရွေးကောက်ပွဲကျင်းပရေးကိုဆက်ရထက်သန်နေပြီးဒီအရာတွေကိုအကောင့်ထည့်ဖော်ဖို့လက်အောက်ခံအမျိုးသားညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီ NSPNC မှတဆင့်ကြိုးပမ်းနေတာဖြစ်ပါတယ်။ငြိမ်းချမ်းရေးလုပ်ငန်းဦးဆောင်ဖွဲ့ PPSC အဖွဲ့မှမူလက
MC အပြည့်ရဲ့စာချုပ်လက်မှတ်ထိုးထားတဲ့တိုင်းနာလက်နက်ကိုင်ဆဲဘွဲ့ပါဝင်တာဖြစ်ပါတယ်။နောက်ပိုင်းမှာပြည်မျိုးသားအစည်းအရုံး KNU, စင်မျိုးသားတအူစီအန်အက်တို့ကပီပီအက်စဒီမှာအဖွဲ့ဝင်ဖြစ်မပါဝင်တော့ဘဲပူးပေါင်းအဖွဲ့ဖြစ်တာယက်တီခဲ့ပါတယ်။ဒါအပြင်ပြီးခဲ့တဲ့တစ်ပတ်ကပဲအပြည့်ရဲ့လက်နက်ကိုင်အဖွဲ့များနဲ့ဖွဲ့စည်းထားတဲ့ရင်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD အဖွဲ့ခေါင်းဆောင်အဖြစ်ကနေနှုတ်ထွက်ပြီး၎င်းရဲ့ပါဝင်မှုကိုရှော့ချဖို့ ကင်းမျိုးသားအစည်းအရုံး KNU နဲ့ချင်းမျိုးသားတပ်ဦးစီအန်အက်တို့ကတော့စစ်ကောင်စီကဖိတ်ခေါ်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုပါဝင်တက်ရောက်တာမရှိသလိုစစ်ကောင်စီတပ်တွေနဲ့ထိတ်တိုက်တိုက်ပွဲတွေပြင်းထန်ထန်ဖြစ်ပွားနေပါတယ်။ KNU ရဲ့ခေါင်းဆောင်ပိုင်းအပြောင်းအလဲဖြစ်ပြီးနောက် KNU ကိုစစ်ကောင်စီကငြိမ်းချမ်းရေးဆွေးနွေးဖို့မေလ9ရက်နေ့မှာကန့်လန့်ခဲ့တယ်လို့သိရပါတယ်။ကင်းမျိုးသားအစည်းအရုံး KNU ထိန်းချုပ်ထားတဲ့ညောင်လေးပင်ခရိုင်အတွင်းစစ်ကောင်စီတပ်နဲ့ KNU ကြားစစ်ရေးတင်းမာမှုတွေရှိနေပါတယ်။မကွေးတိုင်းထီးလင်းမြို့နယ်မှာမူခါဆိုင်ကလုံးမုန်တိုက်ရဲ့အရှိန်ကြောင့်ချောင်းရီကြီးလို့အိုင်မပြင်းစစ်ဘေးရှောင်စခန်းရှင်နှစ်မြို့ပြီးအနီးဝန်းကျင်ရှိကြီးဝ 300 မြောက်ပါတော့ကြောင့်တရင်ရရှိပါတယ်။မေလာစင်ကားရက်နေ့မှာစတင်ကမော်ချောင်းနဲ့တန်တီချောင်းဆိုတဲ့ချောင်းနှစ်ခုမှချောင်းရီကြီးနေလို့ရေနှစ်မြို့တာဖြစ်ပြီးရေမကြသေးတဲ့အတွက်အပျက်စီးဆုံးရှုံးမှုစရင်အတိအကျကိုမသိရသေးကြောင်း Revolutionary Army Thilin Tawin Khan ကိုကောင်းမှမိစမအူပြောပါရယ်ကြီးဝါရီတာခန်တွေရဲ့ဆန်စပါမေပဲတင်းတရာကျော်စားစီပိတ်တာချိန်များစွာရှိတဲ့မြောက်ပါသွားခဲ့ပြီးကျွဲနွားများလဲအကောင်ရေမြောက်များစွာတီဆုံးခဲ့ရတယ်လို့ကိုကောင်းကပြောပါရယ်လေပြင်းမုန်တိုက်တိုက်ခိုက်မှာကိုအဓိကဦးစားပေးပြင်ဆင်ခဲ့မိတာကြောင့်မုန်တိုက်ကာလအတွင်းအစမတန်ရေကြီးလာတဲ့အခါအခုလိုအများပြပျက်စီးဆုံးရှုံးခဲ့ရတယ်လို့သိရပါရယ် အိုင်မပြင်းစစ်ဘေးရှောင်စခန်းမှာဒေသခံတွေနဲ့တခြားကြီးဝါရီမှရီဘီတင်ဒေသခံများမှာအခုလက်ရှိအချိန်မှာရီဘီလွတ်ရာကြီးဝါရီများရှိစာတင်ကြောင်းတွေဖုန်ကြီးကြောင်းတွေမှာရီဘီရှောင်နေရကြောင်းသိရပါတယ်။ဒါကြောင့်ထီးလင်းမြို့နယ်အရွေးမှစစ်ဘေးတင်မီဘီတင်ရီဘီတင်ပြည်သူတွေအတွက်တန်တိုက်တလောက်အကူအညီပေးကြဖို့သတင်းဖြန့်ပေးကြဖို့ရော Revolutionary Army ထီးလင်းအဖွဲ့မှတာဝန်ခံကိုကောင်းကမေတ္တာရက်ခံတောင်းဆိုထားပါတယ်။ အိုင်မပြင်းစစ်ဘေးရှောင်စခန်းရှိစစ်ဘေးရှောင်ပြည်သူတွေဟာအကျန်းဖက်စစ်ကောင်စီတပ်မှထမ်းပင်ကုန်းကြီးဝါကိုမိရှုခဲ့တာကြောင့်တရွာလုံးနေပါပြကြကရွာထဲမှာမနေရဲကြလို့အိုင်မပြင်းမှာယာယီတဲတွေတိဆောက်ပြီးပြောင်းရွှေ့နေထိုင်ကြသူတွေဖြစ်ကြောင်းသိရပါတယ်ခမရ။ မုံတိုင်းကျောင်းရခိုင်နဲ့စကိုင်းရှိစစ်ဘေးဒုက္ခတဲ့စခန်းတွေပျက်စီးခဲ့ပါတယ်။ဒီသတင်းအပြည့်စုံကိုမတ်ရွှေကြီးကတင်ဆက်ပေးမှာပါ။ ရခိုင်ပြည်နယ်မြောက်ဦးမြို့နယ်ကစစ်ရှောင်ဒုက္ခသည်ပေါင်း3000ကျော်နေထိုင်တဲ့တိန်ညိုစစ်ဘေးရှောင်စခန်းဟာမူခါဆိုင်ကလုန်းမုန်တိုင်းကြောင့်တရာရာခိုင်နှုန်းပျက်စီးသွားကြောင်းစစ်ရှောင်များကိုကူညီပေးနေသူတွေထံကလည်းသိရပါဗျ။တိန်ညိုစစ်ရှောင်စခန်ဟာရခိုင်ပြည်နယ်မှာအကြီးဆုံးစစ်ဘေးဒုက္ခသည်စခန်းဖြစ်ပြီးတော့ကျေးရွာပေါင်း10000မှာဒုက္ခသည်3000ကျော်နေထိုင်တဲ့စခန်တစ်ခုဖြစ်
ောင်းတိန်ညိုစစ်ဘေးရှောင်စခန်းမှာရာနှုန်းပြည့်ပျက်စီးသွားတဲ့အပြင်ပျောက်ဆုံးနေသူများလည်းရှိနေကြောင်းသိရပါဗျ။မိုးခါဆိုင်ကလုန်းတိုက်ခိုက်မှုကြောင့်ရခိုင်ပြည်နယ်စစ်တွေးမြို့နယ်ရသေတောင်မြို့နယ်တစ်ခုလုံးတရာရာခိုင်နှုန်းပျက်စီးခဲ့ပြီးလူသေဆုံးမှုများလည်းရှိကြောင်းမြေပြင်မှာကူညီကယ်ဆယ်ရေးပေးနေတဲ့ပရာဟိတအဖွဲ့တွေထံကလည်းသိရပါဗျ။စကိုင်းတိုင်းကစစ်ဘေးရှောင်နေရှိတဲ့ဒေသမှာတော့မုံတိုင်းအရှိန်နဲ့လေပြင်းတိုက်တာမိုးသည်ထန်ခဲ့တာတွေရှိတာကြောင့်ဒေသတချို့မှာစစ်ရှောင်ရိတ်ခါတွေပျက်စီးဆုံးရှုံးပြီးလက်ရှိမှာစကိုင်းတိုင်းကစစ်ဘေးရှောင်တွေအတွက်စားနပ်ရိတ်ခါဈေးဝါးတွေနဲ့နေစရာအမိုးအကာတွေအရေးပေါ်လိုအပ်နေပါတယ်။လမ်းတွေတံတားတွေအများအပြားပျက်စီးခဲ့ရသလိုစစ်ရှောင်တွေအတွက်ရိတ်ခါတွေလည်းရေမြုပ်ပျက်စီးသွားတာကြောင့်လက်ရှိမှာရိတ်ခါတွေလိုအပ်နေသလိုဒီအပိုင်းဖျားနာသူတွေများပြားလာတာကြောင့်ဈေးဝါးတွေလည်းအရေးပေါ်လိုအပ်နေတယ်လို့သိရပါတယ်။စကိုင်းတိုင်းကံဘလူခရိုင်အတွင်းအကျန်းဖတ်စစ်တပ်ရဲ့စစ်ကြောင်းထုံမှုလေးချောင်းတိုက်ခိုက်မှုတွေကြောင့်နေရဆွန့်ခွာစစ်ဘေးရှောင်ရတဲ့ပြည်သူပေါင်း 9,000 ကျော်ထိရှိလာပြီဖြစ်ကြောင်းသိရပါဗျ။ကံဘလူခရိုင်အတွင်းစစ်ဘေးရှောင်ပြည်သူဦးရေမြင့်တက်လာမှုနဲ့အတူစားနပ်ရိတ်ခအမိုးအကာနဲ့အခြေခံသုံးစေဝါးများလိုအပ်ချက်မြင့်မားလာတဲ့အပြင်မ
ဝေစိတ်ဖြစ်စေခဲ့သို့သောအရေးပေါ်ကုသရာမှာတုံးဆွဲရတဲ့စေဝါတွေလည်းလိုအပ်လာနေကြောင်းစစ်ပေးဆောင်တွေကိုကူညီပေးနေတဲ့အဖွဲ့အစည်းတွေကပြောပါတယ်။ကလေးမျိုးမှာတော့လက်ရှိမှာစေဝါနဲ့ရိတ်ခါတွေရှိနေသေးပေမယ့်လုံလောက်တဲ့အဆင်တော့မဟုတ်ဘူးလို့ဒေတာကန်ကြောင်စရာတူကပြောပါတယ်။မုခါဆိုင်ကလုန်းမုန်တိုင်းအရှိန်နဲ့ရောဆောင်ရေကြီးပြီးမကွေးတိုင်းကမြို့နယ်တွေမှာစိုက်ပျိုးမြေတွေအပြင်စောမြို့တွေကစစ်ပေးဒုက္ခသည်တွေရဲ့ယာယီတဲတွေဟာလည်းရေစီးနဲ့မျောပါကပျက်စီးကုန်တယ်လို့စောမြို့တွေကဒေတာကန်တယောက်ကပြောပါတယ်။မုန်တိုင်းကိုအခွင့်ကောင်းယူပြီးစစ်ကြောင်းထိုးနေတဲ့အတွက်ရွာသားတွေဟာရွာမပြောင်းပဲရေဘေးတံကိုခံနေရတယ်လို့လည်းပြောပါတယ်။ကုလသမဂ္ဂအေဂျင်စီတစ်ခုဖြစ်တဲ့ UNDP ကတော့ရခိုင်ပြည်နယ်မှာလက်တလော့အဆက်အသွယ်အခက်ခဲကြောင်းပျက်စီးဆုံးရှုံးမှုပမာဏကိုအတိအကျကောက်ခံရရှိဖို့ခက်ခဲနေတယ်လို့ဆိုပါရယ်။မုံတိုင်းတန်တင့်သွားတဲ့စစ်တွေအပါအဝင်ရခိုင်ပြည်နယ်မြောက်ပိုင်းကမြို့နယ်6မြို့နယ်ရဲ့ပျက်စီးဆုံးရှုံးမှုစစ်တမ်းစတင်ကောက်ယူဖို့ဆောင်ရွက်နေတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယူ UN OCHA ကအတည်ပြုထားတာဖြစ်ပါရယ်။အဲ့ဒီမြို့နယ်တွေကတော့စစ်တွေပေါတော့ရသေးတောင်မောင်တော်ပုံနာကျောင်းကြောက်တော်တို့ဖြစ်ပါတယ်ပျက်စီးဆုံးရှုံးမှုတွေနဲ့အရေးပေါ်လိုအပ်ချက်တွေကိုဦးစားပေးကူညီဖို့စစ်တမ်းကောက်တာလို့လဲဆိုထားပါတယ်အခုဆက်လက်ပြီးမနေ့ဆက်တနာရီထိရရှိထားတဲ့ငွေလဲနှုန်းဆွေဈေးစက်သုံးဆီဈေးနဲ့စားအုံးဆီဈေးတွေကိုတင်ဆက်ပေးမှာပါဒါတွေကိုတော့မမေသူကစုစည်းတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီတက်မှတ်စဉ်2100ကျပ်ပြည်ပရောင်လှုပ်သားလာစာနှုန်း2880ကျပ်ပြင်ပပေါင်စဉ်2869ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီတက်မှတ်စဉ်1581.8ကျပ်ပြည်ပရောင်လှုပ်သားလာစာနှုန်း2148ကျပ်ပြပပေါက်စီ2153ကျန်းဥရောပတရူရူကိုစကောင်စီတက်မဲ့စီ2288.4ကျန်းပြပရောင်လှုပ်သားလာစာနှုံ3128ကျန်းပြပပေါက်စီ3110ကျန်းထိုင်းတပတ်ကိုစကောင်စီတက်မဲ့စီ61.85ကျန်းပြပပေါက်စီ86ကျန်းမလေးရှားဒရင်းကကိုစစ်ကောင်စီတက်မဲ့စီ469.33ကျပ်ပြင်ပပေါက်စီ653ကျပ်ပေါက်စီရှိပါတယ်။အခုဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချပ်သားကိုစစ်ကောင်စီတက်မဲ့စီ23,6600ကျပ်ရွှေကုန်သင်အသင်းသက်မဲ့စီ23,6600ကျန်းပြင်ပပေါက်စီ30,800ကျန်း15ပိတ်ရီတစ်ချပ်သားကိုစစ်ကောင်စီတက်မဲ့စီ22,200ကျန်းရွှေကုန်သင်အသင်းသက်မဲ့စီ22,200ကျန်းပြင်ပပေါက်စီ28,200ကျပ်ဈေးပေါက်နေပါတယ်ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်လီတာကို1895ကျပ်ပရီမီယံဒီဇယ်လီတာကို1985ကျပ်အောက်တိန်92လီတာကို1985ကျပ်အောက်တိန်95လီတာကို2005ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါ73စီဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတစ်ပိတ်သားကိုစကောင်စီတက်မှတ်ဈေး4,590ကျပ်ပြင်ပပေါက်ဈေးမှာတော့9,000ကျပ်ကနေ10,000ဝန်းကျင်ကြားဈေးပေါက်နေပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်မီစီမာနျူးစ်အဝါမီစီမာသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ